คุยให้เต็มบล็อกชื่อตัวเลยโคจนงานนี่อยู่ในโลกอะไรอย่างบล็อกจ๋าเลยนั่นนี่แล้วเปลี่ยนถั่วมาเลยนะพ่อนี่มาดิอ่ะพี่โฮเทลไปชิมหน้าละเข้าไปจะมาเนี่ยไม่มีไปเอามาแม่ไปได้ยินดีแล้วตัวลูกเนี่ยแหละคงเจอนะเดี๋ยวแย่ขึ้นมาจ้ะดิเอ้ไม่เชื่อสิพี่มีกูอย่างนะโอ้ที่ผมขอบอกก็บอกว่าต้องนะฮะเอ๊ะอ๋อมาเพิ่งก็ทอยผมก็ต้องออกพี่วอยาวย้อยอ๋อไม่อยากอุ๋ยบาดิชอบย้อนเนี่ยโอ้ต้องมีก็ไม่ก็ดูดูเตี้ยสาวอุ๋ยพี่ห่อเนี่ยต้องมีคนนักชะเป้ยังเป้เลยมาทําก็มาเนี่ยด้วยแหละทําพอแล้วล่ะเฮ้ยดูเตี้ยกับค่ายเนาะเจ้ากับนักเจ็ดอ่ะทำไมไม่ได้ชอบเยอะเนี่ยได้มาดูใครเนี่ยอูไม่รู้สวะชิมเข้ากูละว่าดีอ่ะกูอยู่อ่ะกูจะที่ดิจะที่ดิสิละก้าวแต่งเนาะแต่ข้าต้องก้าวแต่งไม่ตรงนะไปก้าวชิมามีเราตัวรู้ยุ่งชิบุลูจิมเลยตัวมีอ๋ออะกูชิมาอูมีว่าชิเลยกูไม่ว่าเนี่ยเขียนเนาะตัวยุ่งชิ่งยังไม่ได้ตะการ์เลยมองอะไรครับบาบีเมลูแต่ไม่อันใหญ่อันแค่ใหญ่เราไม่รู้ป่านเนี่ยลูกลุยลูกคนนี้ตัวลุยลูกคนเป็นอะไรมาไหมเนี่ยลุยนะตัวเยอะที่ลูกมาไหมเนี่ยลุยลูกคนสุดสักการ์นี่เหรอตัวบีใหญ่มีด้วยตัวบีใหญ่มีด้วยกูก็ขอได้เลยล่ะขอได้ล่ะครับดูยิ่งกว่าเหมียวสรอ่ะอะหมายบายยุชิอะหมายบายเยอะแต่ก็ยุชิอะหมายบายสรอ่ะดูว่ามันไปหมดเนาะอะหมายนี่ไปญาเราไอ้แท้มามาคุณน่ะษัพโพษัญญานูบารู้แหละไปญาเราอะหลอบ้าမျိုးตัวไปญาเราไอ้แท้อ่ะนี่ပြီးတော့ย้ายจ๋าย้ายတော့ကျွန်တော်တို့လည်းဒါยุชิโลกคอมพิวเตอร์นี่ဆိုတော့อะหมายบายဆိုတော့ควဲလာတာဖြစ်နေด้วยအဒီဇာကားတွေမှာတအားသလောက်ကျွန်တော်တို့အဓိကသေးဥဆောင်တွေကတော့ဒီဇာကားမှာကျွန်တော်တို့ငွေကြေးမယူဘဲနဲ့ဒါအခမဲ့ရိုက်ပေးခဲ့တာရိုက်ပေးခဲ့ဆိုတော့ဗာလဲဆိုတော့လူပေါင်း300ကျော်400လောက်ရှိတဲ့အများပိုင်းရုပ်ရှင်သမားတွေရှယ်ယာဝင်ထားတဲ့အများပိုင်းလုပ်ငန်းအောင်ပြင်စီရင်တို့ရိုက်ပေးခဲ့တာလဲလုပ်ငန်းတဲ့9နှစ်လောက်ကတည်းကရိုက်ပေးခဲ့တာအခုမှယုံတင်ဖြစ်တာဒါပဲယုံတင်ရတဲ့အကြောင်းလေးနည်းနည်းဆက်ပြောပါဘောနော်ကြုံတင်ရတဲ့အကြောင်းရင်းကလည်းဘာဖြစ်လို့လဲဆိုလို့ရှိရင်ငွေမြန်မြန်ပြန်ပေါ်ခြင်းလို့ဘာဖြစ်လို့ငွေမြန်မြန်ပြန်ပေါ်ခြင်းလဲမြန်မြန်ပြန်ပေါ်ခြင်းနဲ့များများပြန်ပေါ်ခြင်းဘာဖြစ်လို့လဲလို့ဆိုတော့ကျွန်တော်တို့ရဲ့ဒီအကျွေးတင်တာနောက်ရပါတယ်ကိစ္စမရှိဘူးကျွန်တော်တို့ဘန်တို့တွေမြူပါနဲ့ဆိုတော့တားရလို့ရတယ်ဒါပေမဲ့လို့ရရရလာတဲ့ပတ်စံနေဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့လောကသားတွေဖြစ်ကြအဓိကပေါ့နော်ကျွန်တော်တို့ဇပ်ဖို့ဇက်ရန်တချို့ချုံငယ်တဲ့လူတွေရှိတယ်နောက်တစ်ခါကျွန်တော်တို့ဒီဆက်အဖွဲ့တွေပေါ့နော်နောက်တစ်ခါကျွန်တော်တို့တခြားသောတချို့ဆိုရှူတီမန်နေဂျာတွေဆိုလည်းချုံတဲ့တဲ့ဒီမှာညာလေးရှိပါတယ်အဲ့တော့အဲ့လိုမျိုးပေါ့ကျွန်တော်တို့တွေဥပမာမင်းသားမင်းသမီးတွေဥပမာကျွန်တော်တို့တွေထက်ချုပ်တဲ့ကြသောလူတွေအတွက်ကိုအမြန်ဆုံးကျွန်တော်တို့ကသူတို့ရဲ့တာရေးနာရေးကိစ္စတွေကိုဆောင်ရွက်ပေးခြင်းလို့ဒီကားကိုအဲ့ဒါအမြန်ဆုံးအကောင့်ထဲပို့လိုက်တာပဲအဲ့တော့အဲ့ဒါပါပဲအဓိကပေးခြင်းတာပုံစံ message ကတော့အဲ့ဒါပါပဲရုပ်တင်လို့ရတဲ့ငွေကိုပြန်ပြီးခွဲပေးခြင်းတာခွဲပေးခြင်းတာဒါပါပဲဒါပါပဲအမှန်တော့ဒီကားကတော့ဥဒ၄ရောက်ပေါ့နော်ကျွန်တော်ရိုက်ပြတာ၂ကားရှိတယ်နေပါကောင်လဲငါပါကောင်လဲဆိုတော့တကားရှိတယ်ဒါလည်းအများပဲတူပဲကျွန်တော်အလကားရိုက်ပေးထားတာအဲ့ဟာတည်းအဲ့လိုပဲလာပါအလိမ့်မယ်ကျွတင်ပါလိမ့်မယ်အဓိကကတော့ခုနပြောသလိုပေါ့ဒီမင်းသားတွေကအဓိကဒီဇက်ကပတ်စံရခြင်းနဲ့အမှန်တော့ပထမဦးဆုံးရှိရချက်ကတော့အများပဲအနေပြလုပ်ငန်းတွေတိုးချဲ့သွားမယ်ရှယ်ယာတွေကိုအမျက်ငွေတွေခွဲပေးဖို့လုပ်တာအခုကတော့အမျက်ငွေခွဲပေးဖို့နေနေသသာအရေးပြန်ရအောင်ပြန်စိုက်ထုတ်နေရတာဒီလိုခြေနေပါအဲ့တော့စာနေစင်းဒီကောင်မောင်တော်တွေအကုန်လုံးလည်းပြောကျင်တာပေါ့နော်အဲကျွန်တော်တို့ဘယ်လိုခေါ်မလဲဆိုလို့ရှိရင်အဲ့လိုချွတ်တဲ့တဲ့ကျွန်တော်တို့ရဲ့လောကသားတွေအတွက်ကိုဂျုံလူများများဝင်ကြည့်ပြီးပိုက်ဆံများများရအောင်ဝိုင်းရေးပေးကြပါလို့ပြောပြရစီဒီကားရတဲ့အချိန်မှာ driver လည်းတော်တော်ခက်တယ်ဘာလို့ဆိုတော့ဒီမင်းသား၄ယောက်ကမင်းသား၄ယောက်မှာကျွန်တော်ကအလုပ်မရှိဘူးကျန်တဲ့မင်းသား၃ယောက်ကသူတို့ကအချိန်ပြည့်ပဲအဲ့ခက်ခါသူတို့ကနေမအားညာမရိုက်တဲ့အချိန်အဲ့တော့၄ယောက်စုံပြီးတော့အမြင်နဲ့ရိုက်ဖို့ကမဖြစ်နိုင်တဲ့အတွက်တယောက်စီတယောက်စီတယောက်စီကိုဇလန်းဆင်ပြီးတော့နောက်ပြီးတော့သူတို့အားနဲ့အချိန်မှာရိုက်ရတာဖြစ်တဲ့အတွက်နာမည်ကြီးတဲ့မင်းသမီးတွေလည်းအခက်အခဲဖြစ်မှာစိုးလို့သူတို့မော်ဒယ်တွေနဲ့ဒီလိုသူတို့ဒီအလားလာရှိတဲ့တေးဥဆောင်တွေမော်ဒယ်တွေနဲ့ရိုက်လိုက်တာပေါ့ငန်းနဲ့လား၆နှစ်လားမသိဘူးသူတို့တော့ကြီးသွားတယ်သူတို့ကြီးသွားပြီခုစလားဘယ်လောက်ကြီးသွားလဲအသက်ပြောတာလေအသက်ပြောငန်းနဲ့ကြီးသွားတာပေါ့ကိုရန်ကအဲ့ကမှာတေးဥဆောင်အချာကျွန်တော်အေးဟုတ်တယ်ဗျကိုကတော်တော်ကြောက်လို့ပြန်တော့ကြီးရမှာတော့ကိုကတော်ရှင့်တယ်ငန်းပါလေဆုံးမြတ်သူသားရဲ့မိကလာပါလားလို့လို့ရတာ
ရှိပါနဲ့ဘာမရှိပါနဲ့တော့ခုကမှရှိစရာပေါ့ကြီးလာတာတော့လည်းရှိတာပေါ့ဘယ်နဲ့လုံးလုံးရတဲ့အချောက်ကလည်းနော်တောက်လျှောက်ပဲတခါတည်းမှာတော်ကြာအသက်80လောက်ထိတော့6လုံးနေရမယ်တဘောမှရှိတယ်တို့ကဒါပေမဲ့ဥလိမိုးတို့လည်းအဲ့လိုအဆုံတော့လည်းမရှိဘူးနဲ့တူတယ်ဟုတ်လားငါမဆုံညာဘူးမဆုံညာဘူးအဲ့ဒီကားထဲမှာအဲ့လိုပြင်ပါမယ်ခဏခဏတွေ့ရစကားထဲမှာဒိုင်တာပေးမဆုံတော့ဘူးကိုတွေကိုတက်စီထားတာကဇလန်းသဘောတရားအရာနောက်ပြီးတော့တို့ဒီနေပါပါဇလန်းရဲ့ကြီးစရာမောစရာလေးတွေဖြစ်အောင်အဲဒီအဲ့ခအဲ့ချိန်ခါတော့ကတော့အဲ့လိုပဲမိကတ်ဟုတ်လားတော်ရင်းနေမိကတ်သမားဒီရင်းနေအမှုပညာရှင်တွေရှိတာဟိုမာမီတွေကိုရင်းနေကလည်းတို့တိတ်မတိတ်မရင်းပါပဲသူလည်းမာမီကိုလည်းမာမီပါပဲအဲ့လိုမျိုးနေရရဆိုတော့တို့တွေစားကြနောက်ကြပြောင်းကြဒီဟာလေးတွေပါပဲတခြားတော့သူတို့တရားကြီးတော့ဆောက်တယ်လည်းယူနေပါပြီရိုက်တယ်လည်းအများကြီးပါများနေပြီအပြင်မှာအပြင်မှာလည်းဒီတိုင်းပဲဟာသူကတော့ရုပ်ရှင်ကားကြီးလည်းမရှိဘူးရှိတဲ့ကားတဲ့အလကားကားတွေပဲရှိတယ်အခုလိုမျိုးရှိထွက်လာတယ်ဆိုတော့လည်းဟိုဒီကားမှာကိုကသူကအောင်မြင်ရင်လို့ဟာလာနောက်ကားတွေရိုက်ဖို့တွေရွေးချင်းနဲ့လာခဲ့တာလည်းမဟုတ်ဘူးအဓိကကတော့ခုနပြောသလိုကိုတာဝန်ယူထားတဲ့အပိုင်းလေးတစ်ခုရှိတယ်အဲ့ဒီသူတို့တွေကိုဖွဲ့ပေးသူတို့တွေကိုဒီဟာအောင်မြင်နေကြတာပေါ့နော်ဒီပိုင်းမှာပဲဟိုအချိန်လုံးအောင်တော့တကယ်ကိုပျော်ပျော်ရွှင်ရွှင်နဲ့ဝိုင်းဝန်းလုပ်ထားတဲ့အလုပ်တစ်ခုအခုချိန်မှာတော်တော်ကိုပြောလို့မရရုပ်ရှင်ပြန်ပြဖို့တော်တော်ခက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 ်နဲ့ယုံတည်နေရတဲ့အခြေအနေတစ်ခုအဲ့ပေါ်မှာဟိုဘယ်လိုပြောမလဲအဲ့ဒါကိုပဲကိုယ့်ရဲ့ဒီကားကိုခုလိုလာရမယ်ဒီလိုပြီးတွေးပြီးတော့ဒီလိုစကားတွေပြောရမှာဆိုကိုတောင်းပန်တည်ရဲ့အနေနဲ့ကိုယ့်ကိုခံယူပြီးတော့လာခဲ့တာပါလို့အားလုံးကျေးဇူးတင်ပါတယ်နော်သေးသက်တွေလည်းကျွန်တော်မမ်မီမယ်လို့ထင်ပါတယ်လို့ကျေးဇူးတင်ပါတယ်ကျွန်တော်ပြန်လာပါမယ်